မိတ်ဆွေပေါင်းချမ်းသာချမ်းသာရှိကြပါစေဗျ။ကျွန်တော်တို့ရဲ့ Zen Library ရဲ့ Season 2အသစ်ဖြစ်ပါတယ်။ဒီ Season မှာကတော့ကျွန်တော်တို့အနေနဲ့တစ်ပတ်အတွင်းဖတ်မိတဲ့နိုင်ငံတကာသတင်းတွေကိုပြန်လည်မျှဝေပေးမယ့် Season ဖြစ်ပါတယ်။ဒီ Season ကိုကျွန်တော်တို့အနေနဲ့အတက်တိုင်းဆုံးစနေသုံးဖို့တင်းနှင်းကနေပါအပတ်စဉ်တင်ဆက်နိုင်အောင်ကြိုးစားပေးမှာဖြစ်ပါတယ်ဗျ။Sandy Weekly International News သတင်းများမျှဝေခြင်းပိုင်း24ဖြစ်ပါတယ်2024ဇူလိုင်ပထမပတ်အတွင်းဖက်မိရသတင်းတွေကနေပြီးတော့စိတ်ဝင်စားစရာနိုင်ငံတကာသတင်းများပြန်လည်မျှဝေခြင်းစီစဉ်ဖြစ်ပါတယ်ဒီနေ့များမဲ့အကြောင်းအရာတွေအနေနဲ့ကတော့ပြည်ထောင်စုရေကောက်ပွဲရလနဲ့ဝန်ကြီးချုပ်တက္ကဘလူလူမျိုးလဲအဲဒီနောက်မှာတော့အီရန်ရေကောက်ပွဲချင်းနေတဲ့နိုင်ရခဲ့သူကဘယ်သူလဲအဲ့ဒါပြီးတော့ရင်ပြင်သစ်မှာလက်ရဇုံရောက်ပါတီအာဏာရလာနိုင်တဲ့အခြေအနေနဲ့ရေကောက်ပွဲချင်းတွေအဲ့နောက်မှာတော့ Netherlands မှာတက်လာတဲ့အစိုးရတက်ကဘလို့အစိုးရမျိုးလဲပြီးရင် American ရွေးကောက်ပွဲနဲ့သမ္မတ Biden ရဲ့အခြေအနေအဲ့နောက်မှာတော့ NATO တပ်ဖွဲ့အတွင်းမှုချုပ်ရဲ့တရုတ်ပေါ်သဘောထားနဲ့တရုတ်ကတုံ့ပြန်ထုတ်ပြန်ချက်ပြီးရင်တောင်တရုတ်ပင်လယ်မှာတင်မှတ်မှုတွေလျှော့ချဖို့ Philippines နဲ့တရုတ်ကြားသဘောတူခဲ့ပြီးတော့ Philippines ကနိုင်ငံတွင်းက American တာလက်ပစ်ဒုံးစနစ်ကိုဖယ်ရှားမယ်လို့ဆိုလာတဲ့သတင်းအဲ့ဒါပြီးရင်တော့ဂျပန်နိုင်ငံနဲ့တရုတ်နိုင်ငံတို့ရဲ့အခြေအနေနောက်ဆုံးမှာတော့မြောက်ကိုရီးယားကဒုံးကျည်ဆန်းသက်ပြီးတဲ့နောက်တောင်ကိုရီးယားကနှစ်နိုင်ငံနေဆက်အနီးမှာ G7 3C လက်ချက်မှုတွေပြုလုပ်တဲ့အခြေအနေစတာတွေကိုမျှဝေပေးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့ပြည်ထောင်စုရေကောက်ပွဲရလနဲ့ဝန်ကြီးချုပ်တစ်ဘယ်လိုမျိုးလဲဆိုတဲ့အကြောင်းအရာကိုကြည့်ရအောင်ပါပြည်ထောင်ဝန်ကြီးချုပ်ရီရှိဆုနက်ကသူရေကောက်ပွဲပြုလုပ်မယ်လို့မေလ22ရက်နေ့ကကြေညာခဲ့ပြီးတဲ့နောက်ပြည်ထောင်မှာဇူလိုင်4ရက်မနက်9:00ကစလို့တိုင်းပြည်တွင်းမဲယုံပေါင်း4000ဝန်းကျင်မှာပြည်သူတွေမဲပေးမှုတွေစတင်ခဲ့ပါတယ်မဲဆန္ဒနေပေါင်း650ကမဲဆန္ဒရှင်တွေဟာအောက်လွှတ်တော်အတွက်ကိုယ်စားလှယ်တွေကိုရွေးချယ်ပေးရမှာဖြစ်ပါတယ်ပါတီတစ်ခုဟာအစိုးရဖွဲ့နိုင်မှုအဓိကအနိုင်ရရင်အနည်းဆုံးနေရာ326ခုလိုအပ်ပါတယ်မဲယူတွဲမှုတွေပြီးဆုံးလူနည်းချိန်မှာတော့ပြည်ထောင်နိုင်ငံအကြီးဆုံးတိုက်ခိုက်ပါတီဖြစ်တဲ့ Labour Party ဟာအောက်လွှတ်တော်ရဲ့အမှတ်နေရာ650တွေက412နေရာကိုရထားပြီးဖြစ်တယ်လို့ဆိုပါတယ်ဒါဟာ14နှစ်တာကာလအတွင်းပထမဆုံးပြောင်းလဲဖြစ်ပြီးတော့ Labour Party ခေါင်းဆောင် Keir Starmer ဟာဝန်ကြီးချုပ်အသစ်ဖြစ်လာမှာဖြစ်ပါတယ်လက်ရှိဝန်ကြီးချုပ်ရရှိဆုနက်ကတော့ရှုံးနိုင်သွားတယ်လို့ဇူလိုင်9ရက်နေ့ကဝန်ခံပြောကြားခဲ့ပြီးတော့လီဘာပါတီရဲ့အနိုင်ရရှိမှုကိုအတိအမှတ်ပြုကြောင်းပြောကြားခဲ့ပါတယ်။ဒါ့အပြင်ရရှိဆုနက်ကကီယန်စတာမာထန်ကိုဖုန်းခေါ်ဆိုပြီးတော့ယူကပ်ပွဲမှာအနိုင်ရရှိမှုအတွက်ဂုဏ်ယူကြောင်းဆုနက်ကပြောခဲ့ပါတယ်။ရှုံးနိုင်မှုအတွက်သူတာဝန်ယူပြီးသူ့ကိုဆက်ခံမဲ့လူကိုရွေးချယ်ပြီးရင်ပါတီကောင်းဆောင်ဖြစ်ကနေနှုတ်ထွက်မယ်လို့လည်းဆိုပါတယ်။ယူကပ်ပွဲမှာအမတ်နေရာရှုံးနိုင်ခဲ့တဲ့နာမည်ကြီးတဲ့သူတွေထဲမှာကာကွယ်ဝန်ကြီးဂရန်ချက်အကြီးတန်းဝန်ကြီးပင်နီမော်ဒော့နဲ့ Brexit ကိစ္စအဓိကဆောင်ရွက်သူဂျက်ကော့ရီမော့တို့ပါဝင်ခဲ့တယ်လို့သိရပါတယ်။မီဒီယာတွေမှာတော့ဆူနစ်နဲ့ပတ်သက်လို့တမိုင်းလျှောက်အညံ့ဆုံးဝန်ကြီးချုပ်လိုပါသုံးနှုန်းလာခဲ့တာကိုတွေ့ရပါတယ်။2020ပြည့်နှစ်မှာ David Cameron နိုင်ရတာကြောင့် Gordon Brown ပြုတ်သွားခဲ့ပြီးနောက်ပိုင်း Labour Party ဟာပထမဆုံးအာဏာပြန်လည်ရရှိလာခြင်းဖြစ်ပါတယ်။ဝန်ကြီးချုပ်9ဦးနဲ့တိုင်းပြည်အာဏာကို14နှစ်ကြာဆုပ်ခိုင်ထားခဲ့တဲ့ Conservative Party ဟာပါတီတမိုင်းကြောင်တစ်လျှောက်မှာအနှစ်200နီးပါးအတွင်းအစိုးရအုံယူကောက်ပွဲရက်လက်နဲ့ဂျုံခဲ့ရတာဖြစ်ပါတယ်။တနည်းအားဖြင့်14နှစ်အတွင်းနိုင်ငံရေးပါတီတစ်တခုရဲ့လက်ထဲကိုနိုင်ငံအာဏာရောက်ရှိသွားခြင်းဖြစ်ပါတယ်။ဇူလိုင်9ရက်နေ့ထုတ်ပြန်လာတဲ့ယူကောက်ပွဲရက်လက်ရလီဘာပါတီကအမတ်နေရာ410၊ Conservative Party က131၊ Liberal Democratic Party က82နေရာရခဲ့တယ်လို့ဆိုပါတယ်။ပါတီတစ်ခုကအမတ်နေရာအများစုနိုင်ခဲ့ရင်ဥပဒေထုတ်ပြန်တဲ့အခါမျိုးမှာအခြားပါတီတွေကိုမိခိုနေစရာမလိုတဲ့အခြေအနေမျိုးရရှိနိုင်မှာဖြစ်ပါတယ်။ပြည်နေငယ်ထုံးစံရဝင်းကြီးချုပ်ဟောင်းကအမတ်စေဒေါင်းနေလန်နေရင်ကနေပြီးတော့24နှစ်အတွင်းထွက်ခွာပြေးရပါတယ်။အဲဒီနောက်နှုတ်ထွက်ရမဲ့သူက Charles Payne နဲ့တွေ့ပြီးနှုတ်ထွက်ကြောင်းတင်ပြဖို့ Beckham နန်းတော်ကိုသွားရပါတယ်။အစိုးရအသစ်ဖွဲ့စည်းရေးကိစ္စတွေအတွက်ဝင်းကြီးချုပ်တစ်ကိုလည်းပြင်ကတရားဝင်ဖိတ်ခေါ်တွေ့ဆုံပါတယ်။အဲဒီနောက်ကမ္ဘာမီဒီယာတွေရှေ့ထားပြီးတော့ဝင်းကြီးချုပ်အသစ်ဟာဒေါင်းနေလန်နေရင်ရှေ့မှာပြည်တွင်ဝင်းကြီးချုပ်အဖြစ်တိုင်းပြည်ကိုပထမဆုံးမိန့်ခွန်းပြောကြားရပါတယ်။ပြည်တွင်ပြင် Charles က Labour Party ပြတ်တက်နိုင်ရပြီးတဲ့နောက် Mr. Starmer ကိုဇူလိုင်9ရက်နေ့ကဝန်ကြီးချုပ်ပြန်ခန့်ခဲ့ပါတယ်စတမာဦးဆောင်တဲ့အစိုးရအသစ်မှာအန်ဂျလာရီနာကဒုတိယဝန်ကြီးချုပ်ရီချယ်ရီဖ်ကပထမဆုံးမြို့သူ့ဘဏ္ဍာရေးဝန်ကြီးဒေးဗစ်လမ်မီကနိုင်ငံရေးဝန်ကြီးနဲ့အီဗက်ကူပါကပြည်ထောင်ဝန်ကြီးတာဝန်တွေကိုအသီးသီးထမ်းဆောင်ရမှာဖြစ်တယ်လို့သိရပါတယ်ပြည်ထောင်ကျွေးမြီပမာဏဟာနှစ်ပေါင်း60ကျော်အတွင်းအစိုးရဆုံးအဆင့်မှာရှိနေချိန်မှာပြည်ထောင်နိုင်ငံဝန်ကြီးချုပ်တဲ့ခီယာစတမာကတော့သူ့ရဲ့ပထမဆုံးတာဝန်ယူချိန်မိန့်ခွန်းမှာနိုင်ငံကိုပြန်လည်တည်ဆောက်မယ်လို့ကြေညာခဲ့ပြီးတော့ပြည်ပြောင်းလဲရေးလုပ်တွေကိုချက်ချင်းစတင်မယ်လို့ပြောခဲ့ပါတယ်။စကလုံးအနေနဲ့တည်းမဟုတ်ပဲလက်တွေ့လှုပ်ဆောင်မှုကသာကုစားနိုင်မှာဖြစ်တယ်လို့လည်းဆိုပါတယ်။
နိုင်ငံကိုပထမဦးစားပေးနေရာမှာထားပြီးပါတီကိုဒုတိယနေရာမှာထားမှာဖြစ်တယ်လို့လည်းပြောကြခဲ့ပါတယ်။ဆိုရဖွဲ့တင်တဲ့အတူပြည်ထောင်နိုင်ငံရဲ့ပထမဆုံးမြေသူ့ဥပဒေဝင်ကြီးဖြစ်လာတဲ့ Miss Richie Rivers ကတော့ဘနိုင်ဝင်တန်းနေအနေနဲ့စကားပြောဆိုပါမှာဒီဆိုရရဲ့အဓိကတာဝန်ဟာစီးပွားရေးတိုးတက်မှုတွေကိုပြန်လည်ထူထောင်ဖို့ပဲဖြစ်တယ်လို့ပြောဆိုခဲ့ကြောင်းသိရပါတယ်။ပြည်ထောင်စုကြီးချုပ်တဲ့ကီယက်စတမဟာ1987မှာနှစ်ရည်လန်ဒန်မြို့မှာမွေးဖွားခဲ့ပြီးတော့အသက် ပထမဆုံးတက္ကသိုလ်တက်ခွင့်ရတဲ့သူဖြစ်ပြီးတော့ဥပဒေပညာကိုလိတက္ကသိုလ်မှာတက်ရောက်သင်ယူခဲ့ပြီးအောက်စ်ဖို့မှာဆက်လက်ပညာသင်ကြားခဲ့တယ်လို့သိရပါတယ်။အစိုးရဂျမိုင်းဌာနကဗစ်တိုးရီးယားအလက်ဇန်ဒားနဲ့အိမ်တော်ကြပြီးတော့တာတူသမီးတူရရှိခဲ့ပါတယ်။ဇနီးဖြစ်သူဗစ်တိုးရီးယားလန်ဒန်မြောက်ပိုင်းမှာမွေးဖွားခဲ့ပြီးတော့ဖခင်ကပိုလန်ဂျူးကဗျာမိခင်ဆီအောင်နဲ့လက်ထပ်ပြီ
ောင်အုပ်ချုပ်ထားတယ်လို့ဆိုပါတယ်။စတမာရဲ့အိမ်မှာဂျူးရိုးရာကိုလိုက်နာခြင်းသုံးရာတံမိုးထားကြပါတယ်။ခီယာစတမာဟာဖျားမဲ့ဝါရီဖြစ်ပေမဲ့မိသားစုကတော့ပုံမှန်ဥပုသ်ဆောင်နေရှိတယ်လို့ဆိုပါတယ်။ဟာမတ်ဆောင်စုကအစ္စရေးကိုရုတ်တရက်ဝင်တိုက်ချိန်မှာဗစ်တိုးရီးယားရဲ့မိသားစုကအစ္စရေးမှာရှိနေတာလို့ဆိုပါတယ်။ဇနီးရဲ့မိသားစုလုံခြုံရေးကိုခီယာစတမာအလုံးမဲစိတ်မီးဖြစ်ခဲ့ရဘူးတယ်လို့လည်းသိရပါတယ်။စတမာအလုံသမားလူလန်းစားနောက်ခံကနေတလန်းလာသူဖြစ်တယ်လို့ကိုရိုင်းပြောလို့ရှိပါတယ်အင်္ဂလန်ရှိတောင်ပိုင်းစာရင်းနယ်အော့စတက်မြို့လေးမှာတာမန်နှလုံးသွင်းအိမ်လုံးမှာကြီးပြင်းခဲ့ရတယ်လို့ဖွင့်ပြောလို့ရှိပါတယ်ဖာကင်ကခရီးယာဒဇာဗလာပြုလို့သူဖြစ်ပြီးတော့သူနာပြုမိခင်ကနေမွေးဖွားလာတာဖြစ်ပါတယ်မိခင်က still disease လို့ခေါ်တယ်ယောဂကိုခံစားနေရပြီးတော့စကားလည်းမပြောနိုင်လမ်းလည်းမလျှောက်နိုင်တဲ့အခြေအနေမှာရှိနေတာပါကျောင်းဝတ်ဆက်ကမစတမာကဝက်လုံတော်ရရှိနေဖြစ်လာပြီးတော့လူခွင့်ရေးဥပဒေကိုအထူးပြုဘာသာရပ်ဖြစ်လေ့လာခဲ့ပါတယ်ကာရေဘီယံနဲ့အာဖရိကမှာလဲလဲပြီးတော့တေတံကြအချင်းသားတွေဘက်ကနေရက်တီကာကွယ်ခဲ့ပါတယ်ဥပဒေရေးရနဲ့ရာဇဝမှုရေးရဆောင်ရွက်ချက်တွေကြောင့်2014မှာစာဘွဲ့ချင်းမြင့်ခံခဲ့ရပါတယ်ပြီးခဲ့တဲ့နှစ်နှစ်အတွင်းလေဘာပါတီကလူလူသဘောထားစစ်တမ်းကောက်ယူမှုတွေမှာကြီးစိုးခဲ့ပြီးမဲ့စတမာဟာပြည်ထောင်ပြင်ပမှာလူသိနေပါတယ်2016ကဇနက်ခံွယ်ပြုလုပ်ခဲ့တဲ့ဥရောပတက်မကကနေဗြိတိန်ထွက်မဲ့ဆုံးဖြတ်ချက်ကိုစတမာဟာဆန့်ကျင်ခဲ့ပါတယ်။ဒါပေမဲ့လေဘာခေါင်းဆောင်ကအကယ်လို့ဝန်ကြီးချုပ်ဖြစ်လာခဲ့ရင်အဖွဲ့ဝင်28နိုင်ငံပါဝင်တဲ့ EU ကိုဗြိတိန်ပြန်ဝင်ရောက်ရေးကိုကြိုးပမ်းမှာမဟုတ်ဘူးလို့ပြောထားပြန်ပါတယ်။ဂါဇာရေးနဲ့ပတ်သက်လို့အစပိုင်းမှာအစ္စရေးစစ်စင်ရေးဘက်ကနေထောက်ခံတဲ့အမြင်မျိုးရှိခဲ့ပါတယ်။ဂါဇာအပြည့်အဝတောင်းဆိုတဲ့အဆိုပြုချက်ကိုကန့်ကွက်ဖို့အတွက်သူ့ရဲ့တိုက်တွန်းချက်ကိုလေဘာပါတီဝင်56ဦးကဆန့်ကျင်ခဲ့ပြီးတဲ့နောက်မှာတော့ဂါဇာမှာတိုက်ပွဲရပ်ဖို့အတွက်တောင်းဆိုခဲ့ပါတယ်ပြီးတော့သူဟာအာဆင်နယ်အသင်းရဲ့ fan ဖြစ်တယ်လို့သိရပါတယ်ဒုတိယသတင်းပုံအနေနဲ့ကတော့အီရန်ရေကွက်ပွဲအခြေအနေနဲ့အနိုင်ရခဲ့သူကဘယ်လိုလူမျိုးလဲမူလစီစဉ်ရအီရန်နိုင်ငံ14ချိန်မြောက်သမ္မတရေကွက်ပွဲကို2025မှာကျင်းပဖို့ဖြစ်ပေမဲ့မေလ19ရက်နေ့ကရရင်ပြတ်ကျမှုမှာသမ္မတတည်ဆုံသွားခဲ့ရတာကြောင့်ရေကွက်ပွဲကိုစောပြီးကျင်းပခဲ့ရပါတယ်အီရန်နိုင်ငံရဲ့14ချိန်မြောက်သမ္မတရွေးကောက်ပွဲကိုဇွန်လ28ရက်နေ့ကကျင်းပခဲ့တာဖြစ်ပါတယ်။အဲဒီမှာအဓိကပြိုင်ပွဲနှစ်ဦးဖြစ်တဲ့မာဆုဒ်ပီဇက်ကီယန်နဲ့ဆာအစ်ဂျာလီလီတို့ကသမ္မတဖြစ်ဖို့မက်ဆန်နာရှင်90ရာခိုင်နှုန်းအနိုင်ရဖို့လိုပြီးမဲ့လဲ2ရောင်လုံး40ရာခိုင်နှုန်းပတ်ဝန်းကျင်မှာရရှိခဲ့ရပါတယ်။ပီဇက်ကီယန်ကမေ 10.4 သန်း 42.6 ရာခိုင်နှုန်းနဲ့ဂျာလီလီက 9.4 သန်း 38.8 ရာခိုင်နှုန်းပဲရရှိခဲ့ပါတယ်။ဂျာကူဇလေလောင်းနှုတ်ဖြစ်တဲ့မိုဟာမက်ဘာဂါခါလီဘတ်ကတော့မဲ 3.3 တန်း 73.8 ခန့်နှုန်းပဲရရှိပြီးတော့မိုစတာဖာပူအာမိုဟာမာဒီကတော့မဲ 2 သိန်းကျော် 300.8 ခန့်နှုန်းပဲရရှိခဲ့တာကြောင့်မလို့အဲ့ဒီရွေးကောက်ပွဲဟာအီရန်သမိုင်းမှာမဲပေးသူအကြီးအကျယ်အနည်းဆုံးဖြစ်ခဲ့တယ်လို့ဆိုပါတယ်။ဒါကြောင့်သတင်းတစ်ပတ်အကြာဇူလိုင်5ရက်နေ့မှာဒုတိယကြိမ်သမ္မတရွေးကောက်ပွဲကိုထပ်မံပြုလုပ်ခဲ့ရပါတယ်။ဒီချိန်မှာတော့မဲခွဲဆုံးဖြတ်မှုတွေရဒေါက်တာပဇာရှကီယန်ကမဲပေးခဲ့တဲ့အီရန်လူဦးရေတန်း30ကျော်ရဲ့53.9ရာခိုင်နှုန်းကျော်ကိုရရှိခဲ့ပါတယ်။မစ္စတာဂျာလီလီကတော့54.3ရာခိုင်နှုန်းရရှိခဲ့ပါတယ်။ဒါဟာမဲရေအတွက်တန်း30ကျော်ကိုရေအတွက်ပြီးချိန်မှာဖြစ်ပါတယ်။ဒါကြောင့်ပဇာရှကီယန်ကအနိုင်ရခဲ့ပြီလို့ဆိုရပါမယ်။ပြည်ပသတင်းတွေမှာတော့ပဇာရှကီယန်ကိုပြုပြင်ပြောင်းလဲရေးသမားမစ္စတာဂျာလီလီကိုတော့သရဝါတင်းပါတဲ့ရှေးယိုဆွဲဝါဒီဖြစ်သတ်မှတ်ရေးသားနေကြတာကိုတွေ့ရပါတယ်။မစ္စတာပဇာရှကီယန်ကလက်ထောက်ပါလီမန်ဥက္ကဋ္ဌနဲ့ကျန်းမာရေးဝန်ကြီးဟောင်းဖြစ်ပါတယ်။အသက်82နှစ်ရှိနေပြီဖြစ်တဲ့နှလုံးခွဲစိတ်ဆရာအောင်လည်းဖြစ်ပါတယ်။သူကအမေရိကန်ရောဘတ်တို့နဲ့ဆက်ဆံရေးကိုမြင့်တင်လို့သူဖြစ်ပြီးတော့ဒါဟာယူရန်နိုင်ငံပေါ်အရေးယူပိတ်ဆို့မှုတွေကိုကျုံသိမ့်စေနိုင်မဲ့အခြေအနေလို့ယူဆတယ်လို့ဆိုပါတယ်။ဒါပေမဲ့လည်းအစင်လာရတော့အီရန်အစိုးရဟာအရေးပါတဲ့မူဝါဒတွေအတွက်ထိတ်တန့်ကောင်းဆောင်အယတ်ဒိုလာအလီခေါမီနီရဲ့ဩဝါဒကိုခံယူလုပ်ဆောင်ကြရတာဖြစ်ပါတယ်။ဒါပြင်သူကအီရန်ရဲတွေရဲ့အပြစ်ပြချစားမှုကိုဝေဖန်ပစ်တင်ခဲ့ဘူးသူလည်းဖြစ်ပါတယ်။
မျိုးသမီးတွေပေါ်တင်းကျပ်တဲ့ဝက်စားစင်ရမှုဆိုင်ရာအစည်းအဝေးနေကိုထိန်းသိမ်းချမှတ်တဲ့အီရန်ကိုကျင်းသိက္ခာထိန်းသိမ်းရဲ့ရက်တက်ဖွဲ့ရဲ့လုပ်ရည်တီဟာကျေဝင်တဲ့မညီဘူးလို့လည်းပြောခဲ့ပူပါတယ်ပြီးတော့အီရန်ကိုစီးလုံးညီညွတ်မှုရှိအောင်လုပ်မယ်လို့ပြောဆိုလာပြီးတော့ဒီစီးလုံးညီညွတ်မှုကကမ္ဘာနဲ့ကင်းကွာနေတဲ့အီရန်ရဲ့အထူးကြံမှုကိုဆုံးသက်စေမယ်လို့ကြွေးကြော်
ိုင်းခေါင်းဆောင်အပေါ်မှာတော့အင်မတန်သစ္စာရှိရလို့ဖြစ်တယ်လို့လည်းသိရပါတယ်နောက်ထပ်မြန်မာပြည်သတင်းတစ်ခုကပြင်သစ်မှာလက်ရဆုံးရောက်ပါတီအာရအာနာရလာနိုင်တဲ့အခြေအနေနဲ့ရုပ်ောက်ပွဲအခြေအနေတွေမှာပြည်သူ့ပြည်ရေးဝန်ကြီးဌာနကဇူလိုင်တရနေ့ကထုတ်ပြန်ချက်အရ National Rally Party နဲ့မဟာမိတ်တွေဟာထောက်ခံမဲ့33ရာခိုင်နှုန်းကျော်တဲ့ရုပ်ောက်ပွဲကိုဦးဆောင်နေတယ်လို့သိရပါတယ်ပြည်သူ့နိုင်ငံရဲ့ပထမအကြော့လွှတ်တော်ရုပ်ောက်ပွဲကြီးပြုလုပ်နေတာဖြစ်ပြီးတော့ဒုတိယကြော့ရုပ်ောက်ပွဲကိုဇူလိုင်9ရက်နေ့မှာပြုလုပ်ဖို့စီစဉ်ထားပါတယ်ပထမကြော့လွှတ်တော်ရုပ်ောက်ပွဲမှာလက်ရဇွန်းရောက် National Rally Party နဲ့မဟာမိတ်တွေကရေးတာနေပါတယ်National Rally Party နဲ့မဟာမိတ်တွေကထောက်ခံမဲ့33ရာခိုင်နှုန်းကျော်ရရှိထားပြီးတော့အစ်စ်ဖွဲ့စည်းလိုက်တဲ့လက်ဝဲဆုံးရောက် New Popular Front Party ကထောက်ခံမဲ့28ရာခိုင်နှုန်းနဲ့သမ္မတ Macron ရဲ့အလဲလက်လမ်းစဉ်ဖွဲ့ကထောက်ခံမဲ့20ရာခိုင်နှုန်းတို့ရရှိထားတာဖြစ်ပါတယ်။အမှတ်နေရာ958နေရာရှိတဲ့လွှတ်တော်မှာ National Rally Party နဲ့ FH New Popular Front Party တို့ကအမှတ်နေရာ38နေရာနဲ့32နေရာတို့ကိုအခိုင်အမာရရှိထားစဉ်မှာ Macron ရဲ့ Party ကအမှတ်2နေရာသာရရှိထားပါတယ်။ဒီရုပ်ောက်ပွဲက2ဆင့်ရှိပြီးတော့အမျိုးသားလွှတ်တော်ရဲ့အမတ်နေရာ958ခုအတွက်နောက်တရင်တွင်ရုပ်ောက်ပွဲဒုတိယအကြော်ထီတော့အဆုံးဖြတ်ပေးနိုင်မှာမဟုတ်သေးဘူးလို့သိရပါတယ်။ရုပ်ောက်ပွဲအတွက်မဲဆွေရဲ့20ပဲရခဲ့ပြီးတော့အမျိုးသားရေးစုဝေးပါတီကတော့လွယ်မှုကြီးကြပ်ရေးအဆုံးမှုကင်းတဲ့မလုံခြုံမှုဆိုင်ရာပြဿနာနေထိုင်ရေးအခြေအနေကိုကင်တွယ်ဖို့အခွန်အတော့ဖြတ်တာတွေပါဝင်သူတို့ရဲ့လက်ရှိကတိကွတ်တွေကိုတည်တည်တတ်တတ်ရှင်းပြနိုင်ခဲ့ပါတယ်။မာရင်းလောင်းနဲ့ဂျော်ဒန်ဘာဘလာရဲ့မြို့သားရေးစုဝေးပါတီဟာအကျိုးစစ်တမ်းနေမှာရှေ့ကပြေးနေပြီးတော့ဂျော်ဒန်ဘာဘလာကမြို့သားရေးစုဝေးပါတီရဲ့ပထမဆုံးဝန်ကြီးချုပ်ဖြစ်ချင်သူလို့ဆိုနေကြပါတယ်။သူ့ပါတီကလွှတ်တော်မှာအများဆုံး289နေရာကိုနိုင်မတီယာတို့ကိုလက်ခံမယ်လို့ဆိုထားပြီးတော့ဒီလိုမဖြစ်ရင်တော့လွှတ်တော်မှာမဲမကွဲပဲထိန်းချုပ်နိုင်တဲ့ပါတီမရှိဖြစ်နေမယ်အခြေအနေပါ။မြို့သားစုဝေးပါတီရဲ့စန့်ကျင်ဘက်တွေကတော့နောက်တစ်ကြော့ရွေးကောက်ပွဲမှာဘယ်သူကိုထောက်ခံမယ်ဆိုတာကိုဆုံးဖြတ်ရမှာပါ။ဒါမှလွှတ်တော်မှာအများစုနေရာယူမဲ့သူမရှိဖြစ်မှာပါ။ကျိုးစတဲ့နေရတော့မြန်မာဆိုရေးပါတီရဲ့အနေနဲ့ဒုတိယအကြိမ်မှာပေါ်ပူလာတပ်ဦးတက်လို့ခေါ်တဲ့အခုမှအစ်ဖွဲ့စည်းထားတဲ့လက်ဝဲမဟာမိတ်တွေကိုရင်ဆိုင်ရမှာဖြစ်ပြီးတော့ဒီလက်ဝဲတပ်ဦးကလည်းရွေးကောက်ပွဲနိုင်မယ်လို့ယူဆနေပါတယ်။အရင်ရွေးကောက်ပွဲတွေတုန်းကတော့ပါတီပေါင်းစုံစုစည်းပြီးတော့လက်ရဇွန်းနေနေရမရအောင်လှုပ်ထားနိုင်ခဲ့ပါတယ်။မြန်မာရေးဆိုရေးပါတီကောင်းဆောင်တွေကသူတို့ရဲ့အစွန်းရောက်အမြင်တွေကိုပေါ်ပြဖို့နှစ်ချီစူးစမ်းခဲ့ကြတာလို့လည်းဆိုပါတယ်။ပြည်သူနိုင်ငံသားတွေကိုအလုံးနဲ့အုံအိမ်တွေဥစားပေးဖို့အသက်30အောက်တွေကိုဝင်းကိုကိုမကောက်ဖို့စတဲ့မူတွေကိုသူတို့ကင်ဆယ်ထားပါတယ်ခမန်းချက်တည်းအရတော့လက်ဝဲညွန့်ပေါင်းတဲ့တမရမက်ကရွန်ခေါင်းဆောင်တဲ့ဘိုးအုပ်စုကပဲလက်ရဇွန်းတွေကိုချင်းချောက်နိုင်တဲ့အခြေအနေရှိတယ်လို့ဆိုပါတယ်နောက်တစ်ပြိုင်ပိုင်းမဲ့600တခုကနယ်သာလန်မှာတက်လာတဲ့အစိုးရတက်နယ်သာလန်မှာပြီးခဲ့တဲ့အစိုးရပြုတ်ခွဲပြီးတနည်းနီးပါးအကြာမှာအစိုးရတက်တရက်ဟာဘီယင်ဝီလီယံအလက်ဇန်ဒါရှေ့မှောက်မှာကျန်းသစ်စာချိန်ဆိုခဲ့ပြီးဖြစ်တယ်လို့သိရပါတယ်ဒီမင်းမြတ်ဘီယက်နိုင်ငံတော်ရဲ့ပြမချတာစာချုပ်နဲ့ဖွဲ့စည်းပုံခြေခံဥပဒေတို့ပေါ်သစ္စာခံကြောင်းဂရိတစာပြုပါသည်ဝန်ကြီးချုပ်တောင်ဝတ္တရားကိုခြေပြင်အောင်ပြေဝတ်ထမ်းဆောင်မြည်ကြောင်းသစ္စာပြုပါသည်လို့မစ္စတာရှဟော့ဖ်စ်ကကျန်းသစ္စာချိန်ဆိုခဲ့ကြောင်းသိရပါတယ်။တိုင်းပြည်ဝန်ကြီးချုပ်ရာလူကိုတတက်အကြာရှည်ဆုံးရယူခဲ့တဲ့မတ်ဂရက်တာဟာနေရာဖယ်ပေးလိုက်ရပြီးတော့အရင်ကထောက်လိုင်းရဲ့အကြီးအကဲဖြစ်တဲ့တစ်ရှဟော့ဖ်ကဝန်ကြီးချုပ်ဖြစ်နေရာရယူလိုက်တာဖြစ်ပါတယ်။အခုဆိုရပွဲတဲ့ဟာလူဝမှုစန့်ကျင်ရေးဒက်ရှ်နိုင်ငံရေးသမားဗီလန်ဒါစ်ဦးဆောင်တဲ့ Freedom ဆိုတဲ့အင်အားကြီးလျှောက်ဆောင်ပါတီနဲ့အခြားပါတီ၃ခုကိုစုပေါင်းထားကြတဲ့လက်ရအင်အားစုတွေညွန့်ပေါင်းဖွဲ့ထားတာလို့ဆိုပါရယ်။ဥရောပတလွားမှာလက်ရပါတီတွေအင်အားကောင်းလာချိန်မှာနယ်သာလန်မှာလည်းအစိုးရဖွဲ့နိုင်တဲ့အခြေအနေအထိရောက်လာတာဖြစ်ပါတယ်။ဒါမြင်အာဏာကိုရယူလေရှိရတဲ့အစင်လာပါတီတွေအနေနဲ့နိုင်နေအောင်မကင်တွယ်နိုင်တာတွေထဲမှာလူဝမှုပြဿနာဟာထိတ်ဆုံးကရှိနေပြီးတော့သဘာဝပေါင်းညင်ထိန်းသိမ်းရေးလူနေထိုင်မှုစိတ်မြင့်မားလာခြင်းတွေဟာအစင်လာပါတီကြီးတွေပေါ်ကလူများစိတ်ပျက်စီကြတယ်လို့သုံးသပ်နေကြပါတယ်။နောက်ထပ်သတင်းတစ်ခုကတော့အမေရိကန်ရွေးကောက်ပွဲနဲ့သမ္မတဘိုင်ဒန်ရဲ့အခြေအနေပါ။အတ္တလန်တာမြို့စကားစစ်ထိုးပွဲမှာသမ္မတဘိုင်ဒန်ရဲ့ဆွမ်းဆောင်ရည်မကောင်းခဲ့ဘူးဆိုတဲ့အမြင်နဲ့ဒီမိုကရက်ပါတီအတွင်းမှာစိုးရိမ်ပူပန်မှုတွေရှိနေပြီးဒုတိယသမ္မတတက်တန်းအတွက်အသက်အရွယ်ကြီးလွန်းနေပြီဆိုတဲ့သောက်ခါတွေကိုဖြေပြောင်းနိုင်စွမ်းမရှိဖြစ်နေခဲ့ကြပါတယ်။ CBS သတင်းဌာနကပြုလုပ်တဲ့စစ်တမ်းမှာဒီမိုကရက်ပါတီကိုအပ်ပေးနေတဲ့မက်ဆန်နာရှင်82ရာခိုင်နှုန်းကသမ္မတဘိုင်ဒန်အနေနဲ့နောက်၄နှစ်သမ္မတနေရာမှာဆက်လက်တောင်းအောင်ထမ်းဖို့လုံလောက်တဲ့စိတ်အားကိုယ်အားနဲ့ပြည့်စုံမနေဘူးလို့ယူဆနေကြပါတယ်။မ
ဒီလိုတိုင်းသတင်းစာကတော့ဘိုင်ဒန်ကိုရွေးကောက်ဖွဲ့ကနေနှုတ်ထွက်ပေးဖို့ဒီပြောဆိုရေးသားလာခဲ့ပါတယ်။တရားဝင်မဟုတ်တဲ့သတင်းတွေအရတော့သမ္မတလာအောင်ဖြစ်မီရှယ်အိုဘားမားသူ့သမ္မတဖြစ်ဟီလာရီကလင်တန်တို့ကိုထုတ်တုံးလားဆိုတဲ့သတင်းတွေလည်းထွက်ပေါ်လာခဲ့ပါတယ်။ဘိုင်ဒန်ရဲ့မိသားစုကတော့ဂျိုးဘိုင်ဒန်ကိုဒီမိုကရက်တစ်ပါတီကိုကိုးစားပြုတဲ့သူဖြစ်ဆက်ပြီးရွေး
ဒီနေ့ကတော့ဒီအမေရိကန်သမ္မတရွေးကောက်ပွဲကနေနှုတ်ဝါနှုတ်ထွက်မှာမဟုတ်ဘူးလို့ထုတ်ပေါ်ပြောကြားလာခဲ့ပါတယ်။နောက်ဆုံးအနေနဲ့ဇူလိုင်3ရက်နေ့ကတော့သူ့ရဲ့ပြောရေးဆိုခွင့်ရှိသူကဂျိုးဘိုင်နေဟာအမေရိကန်သမ္မတရွေးကောက်ပွဲကနေနှုတ်ဝါနှုတ်ထွက်မှာမဟုတ်ဘူးလို့ထုတ်ပေါ်ပြောကြားလာခဲ့ပါတယ်။အမေရိကန်ပြောရေးဆိုခွင့်ရှိသူအမျိုးသမီးကာရင်ဂျင်ပီယရီကလည်းဘိ
တခါမှာအနိုင်ရမှာဖြစ်တယ်အမြဲတမ်းနိုင်နေပါလိမ့်မယ်2020မှာဒေါ်နယ်ထရန့်ကိုနိုင်ခဲ့တဲ့ပုံစံအတိုင်း2024မှာလည်းသူ့ကိုထပ်ပြီးအနိုင်ယူပြောင်းမှာဖြစ်တယ်ဆိုပြီးတော့မဲဆွယ်စည်းရုံးပွဲမှာဂျိုးဘိုက်ဒန်ကပြောကြားခဲ့တဲ့အပြင်ဒီမိုကရက်တစ်အုပ်ချုပ်ရေးမှုတွေနဲ့ပြုလုပ်တဲ့အရေးပေါ်အစည်းအဝေးမှာလည်းအဲ့ဒီသတင်းစကားကိုထပ်ပြီးပြောခဲ့ပါတယ်ဒီမိုကရက်တစ်အုပ်ချုပ်ရေးမှုတွေကလည်းဂျိုးဘိုက်ဒန်ကိုဆက်ပြီးထောက်ခံသွားမှာဖြစ်တယ်လို့အရေးပေါ်အစည်းအဝေးအပြီးမှာပြောကြားသွားခဲ့ပါတယ်အခုကနေတိုတပ်ဖွဲ့အတွင်းမှုချုပ်နဲ့တရုတ်ပေါ်တဘောရာနဲ့တရုတ်ရဲ့ထုတ်ပြန်ချက်ဖြစ်ပါတယ်တရုတ်နိုင်ငံရဲ့ဝန်ကြီးဌာနကဇူလိုင်2ရက်နေ့မှာထုတ်ပြန်ချက်တရုတ်ထုတ်ပြန်ခဲ့ပါတယ်အဲ့ဒီထုတ်ပြန်ချက်မှာနေတိုတပ်ဖွဲ့ကဥရောပဒေသမှာကမောက်ကမဖြစ်အောင်လုပ်ထားပြီးအဲ့ဒီအတွက်အာရှပစိဖိတ်ဒေသကိုတော့မတိခိုက်စေသင့်တော့ဘူးလို့ဖော်ပြပါရှိလာခဲ့ပါတယ်နေတိုအနေနဲ့အာရှပစိဖိတ်ဒေသအတွင်းစီးအောင်လှုပ်ရှားမှုတွေပုံမတော်မြင့်နှုတ်ဆောင်နေခြင်းဟာတရုတ်နိုင်ငံအပေါ်ဖိအားပေးဖို့ဖြစ်တယ်လို့အဲ့ဒီဖွဲ့ရဲ့အတွင်းရေးမှူးချုပ်ယန်စတိုတန်ဘတ်ကပြောကြားခဲ့ပါတယ်အဲ့ဒီထုတ်ပြန်ချက်မှာနေတိုတပ်ဖွဲ့ရဲ့အာရှပစိဖိတ်ဒေသစီကိုအရှိမျောဥတီချီတက်မှုဟာတရုတ်ဘော်ဖိအားပေးဖို့အတွက်ဖြစ်တယ်ဆိုပြီးတော့နေတိုအဖွဲ့အတွင်းရေးမှူးချုပ်ကထုတ်ပြန်ထားတာပါဒါဟာအဲ့ဒီတပ်ဖွဲ့ရဲ့စေကလာစိတ်သက်ရှိမှုတင်းမာမှုကိုဖန်တီးလိုမှုထိတ်တဲ့ရင်ဆိုင်မှုကိုစတင်ခြင်းဒေသရင်းငင်းငင်းနဲ့တည်ငြိမ်မှုကိုယိုင်내စေမှုတို့ကိုညှို့ဆို့ပြသနေတာဖြစ်တယ်လို့အဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီတို့တပ်ဖွဲ့အတွင်းမှုချုပ် Jens Stoltenberg ကတရုတ်ဟာဒုတိယကမ္ဘာစစ်ကာလနောက်ပိုင်းဥရောပမှာအကြီးဆုံးသောစစ်ရေးပြိပခဖြစ်ဖို့လှုံ့ဆော်မှုအတွက်တာဝန်ရှိတယ်ဆိုပြီးတော့ဂျပန်သတင်းစာတစ်စောင်နဲ့အင်တာဗျူးမှာပြောခဲ့တယ်လို့ရုရှားဟာတရုတ်ကတင်သွင်းတဲ့အစစ်မြင့်နည်းပညာတွေတုံးပြီးဒုံးကျည်နဲ့ drone တွေထုတ်လုပ်နေတာဖြစ်တာကြောင့်တရုတ်ဟာပြိပကဖြစ်ပေါ်အောင်လှုပ်ဆောင်မှုအတွက်တာဝန်ရှိတယ်လို့လည်းဆွဆွဲပြောဆိုထားခဲ့မှာပါတယ်။နောက်တစ်ပြားပြိမဲ့အကြောင်းအရာတစ်ခုကတော့တောင်တရုတ်ပင်လယ်မှာတင်းမာမှုတွေလျှော့ချဖို့ဖိလစ်ပိုင်နဲ့တရုတ်ကြားသဘောတူညီခဲ့ပြီးတော့ဖိလစ်ပိုင်ကနိုင်ငံတွင်းမှာရှိနေတဲ့အမေရိကန်ရဲ့တာလက်ပစ်ဒုံးစနစ်ကိုဖယ်ရှားပြစ်မယ်လို့ဆိုလာပါတယ်။တောင်တရုတ်ပင်လယ်မှာတင်းမာမှုတွေလျှော့ချဖို့ဖိလစ်ပိုင်နဲ့တရုတ်ကြားဇူလိုင်2ရက်နေ့ကသဘောတူညီခဲ့တယ်လို့ဖိလစ်ပိုင်ကပြောကြားခဲ့ပြီးတော့ဇူလိုင်4ရက်နေ့မှာဖိလစ်ပိုင်စစ်ဘက်ကပြောဆိုခွင့်ရှိသူတူကဖိလစ်ပိုင်နဲ့အမေရိကန်ကြားနှစ်စင်ကျင်းပမယ်ဖြစ်တဲ့ဘလီကာတန်နဲ့ရှလာခိုက်ပူးတွဲစစ်ရေးလေ့ကျင့်မှုအတွက်နိုင်ငံမြောက်ပိုင်းမှာဖြန့်ချက်ထားတဲ့ SM6 ဒုံးကျည်နဲ့ Tomahawk ရေပြင်တိုက်ခိုက်ဒုံးကျည်တွေကိုပစ်ခတ်နိုင်တဲ့တာလက်ပစ်ဒုံးကျည်စနစ်တွေကိုအခုစက်တင်ဘာသို့မဟုတ်အတိတ်ကစောပြီးတော့နိုင်ငံတွင်းကနေဖယ်ရှားပြစ်မှာဖြစ်တယ်လို့ပြောကြားလာခဲ့ပါတယ်။ဖိလစ်ပိုင်တပ်မတော်ကစစ်တီတွေကအဆိုအရတိုင်ဖွန်းဒုံးကျည်စနစ်ကိုခိုင်တွဲအသုံးပြုခြင်းနဲ့ထိမ့်သိမ်းခြင်းတွေကိုလေ့ကျင့်သင်ကြားပေးခဲ့ပေမယ့်ကြည်စချင်မနဲ့ပြုလုပ်တဲ့စေးလေးချင်းမှုမှာဒါကိုအသုံးပြုခြင်းမရှိခဲ့ဘူးလို့ဖိလစ်ပိုင်စစ်ဖက်ကပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးလူဝီဒီမာအလာကပြောကြားခဲ့ပါတယ်။အဲဒုံးကျည်စနစ်ရှိနေခြင်းကတရုတ်နိုင်ငံကိုအမျက်ထွက်စေခဲ့ပြီးတော့အာရှပစိဖိတ်ဒေသမှာပထမဒုံးကျည်စနစ်ဖြန့်ကျက်ခြင်းနဲ့ဆက်လင်းလေးကိုတရုတ်ကတီးခံရမှာတိုင်တာရှိရဆိုပြီးတော့တရုတ်ကကွယ်ဝင်ကြီးတုံးကျွမ်ကပြီးခဲ့တဲ့လအတွင်းကသတိပေးပြောကြားထားတာရှိပါတယ်။ဖိလစ်ပိုင်နဲ့တရုတ်ဟာတောင်တရုတ်ပင်လယ်ရဲ့ငင်းပွားပွဲရေပြင်တွေအတွင်းနယ်နိမိတ်ပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့ထိတဲ့တွေ့မှုတွေကကာလရှည်ကြာဖြစ်ပွားခဲ့ပြီးပြီးခဲ့တဲ့လကဖြစ်စဉ်ကတော့ထိတဲ့တွေ့တာတွေနဲ့အပြင်းထန်ဆုံးဖြစ်စဉ်ပါ။အဲ့ဒါကဇွန်လ18ရက်နေ့ကဖြစ်ပွားခဲ့တာဖြစ်ပြီးတော့ဖိလစ်ပိုင်တပ်ဖွဲ့တွေကပိုင်ဆိုင်မှုငင်းပွားနေတဲ့စကန်တိုမတ်တောင်ကုန်းကြီးကြောက်ချရန်နာထားတဲ့စရီနာမော်ဒရီစစ်သည်မော့အဖြစ်ပေါ်မှာတက်ဆွဲထားတဲ့ဖိလစ်ပိုင်မရိန်းတပ်ဖွဲ့ဝင်တွေကိုရိတ်ခါထောက်ပို့ပေးဖို့ကြိုးပမ်းရမှာတရုတ်သမောသားတွေနဲ့ဖိလစ်ပိုင်တို့ပြည်ပကဖြစ်ပွားခဲ့ပါလေ။အဲ့ဖြစ်စဉ်မှာပစိန်ကင်ထားတဲ့တရုတ်သမောသားတို့ကဖိလစ်ပိုင်စစ်တီတွေကိုဒဏ်ရာရစေမယ်ဆိုပြီးချိန်ချောက်ခဲ့ပြီးတော့အခြားသူတွေကလည်းဖိလစ်ပိုင်စစ်သားတွေကိုတိကျိုက်နစ်နာစေလိမ့်မယ်လို့စင်စင်လင်းလင်းချိန်ချောက်ခဲ့ရဆိုပြီးတော့ဖိလစ်ပိုင်စစ်တပ်ကပြောကြားခဲ့ပါတယ်။ဖိလစ်ပိုင်သမောသားတို့ကလက်မတစ်ချောင်းဆုံးရှုံးသွားခဲ့ပြီးတော့တရုတ်ကန်ကြီးဆောင်တပ်ဖွဲ့ဟာတနက်တွေပါဝင်ပစ္စည်းကိရိယာတွေကိုတင်းယူဖျက်ဆီးမှုတွေပြုလုပ်ခဲ့လို့ဖိလစ်ပိုင်စစ်တပ်ဘက်ကပြောကြားခဲ့ပါတယ်။ဖိလစ်ပိုင်ဟာတောင်တရုတ်ပင်လယ်အတွင်းမှာရှိတဲ့စကန်တိုမတ်တောင်ကုန်းနဲ့အနီးတစ်ဝိုက်ရေပြင်တွေကိုပိုင်ဆိုင်ကြောင်းအထိမ်းမဲ့ဖြစ်စေဖို့အဲ့ဒီတောင်ကုန်းကြီးမှာစစ်သည်မော့အပြတ်တစ်စင်းကို1996ခုနှစ်တည်းကရည်ရွယ်ချက်နဲ့ကြောက်ချက်ချက်နားခဲ့ပြီးတော့စစ်သားအနေငယ်ကိုလည်းတက်ဆွဲချထားခဲ့ပါတယ်။ဖိလစ်ပိုင်နိုင်ငံသားဝန်ကြီးတီရက်ဆာလာဇာရိုကတော့တရုတ်လက်ထောက်နိုင်ငံသားဝန်ကြီးချန်ရှောင်တုံနဲ့ဇွန်လနေ့ကပြည်စုံခြေပြန့်တဲ့ဆွေးနွေးမှုပြုလုပ်ခဲ့တယ်ဆိုပြီးတော့
ฟังไปนั่งเงียบอยู่ที่ธนาคารทุกอย่างเงี้ยบาร์เลยเดี๋ยวฮะตอนนี้เป็นอะไรด้วยมาชี้แจงในนี้อารมณ์นี้ว่ากูไปใส่ยองจีนยาทาร์ปีโยนี่จะนั่งเงี้ยนี่เนี่ยยิ่งพัวเลยสิ่งนี้บาร์เลยนับถึงอารมณ์จะไปนั่งเงี้ยเนี่ยเดี๋ยวดูเอชสิ่งนี้ว่าจะไปนั่งเงี้ยนับถึงมันก็ยี่เลี้ยงกูฟรีกี้เดโมดเซนบาวเวอร์มาชี้แจงเดโมนั่งเซนเนี่ยตรงจีพีเดโมดเซนบาวเวอร์เดี๋ยวยี่เดโมนั่งเซนุพี่ตัวเกลือจะไปกับว
ดังนั้นสันนิษฐานมาเลกุลมิวตัวเกียร์บีโร่ยี่เลจ้ากูรัชชานี่ที่เอาเหยียดเต็มหมดเลยตัวพัฒนาหัวตัวยาราฮาดาฮาแต่ที่อาเชียงมีเอาพิเดลุสูวาเลยรัชชาก็เอาเหยียดชนะกันนั่นไงเสด็จหมดเลยปูด้วยกินเลมูรีลูกสาวมาพิเดลุจีนยาท้าวาเลยท้าวเป็นจวนาดึงกับจวนาเงี้ยต้องไปจ้าจงจงแกนลงมาที่ว่ายี่จอมพิอาพอยาลายเอาชาดากันบีโร่ไอ้ยี่ยาหลังเงี้ยดึงกับยี่เป็นพิเดลุยูซ่าท้าวไปจวนาเงี้ยแกนลงยี่ดีแม่ด้วยมาที่
ဆိုရာဝန်ရွယ်ဖြစ်တဲ့ဆိုပြီးတော့ဆိုရာဖွဲ့ရဲ့အတွင်းဝင်ချုပ်ဟာယာရှိယိုရှိမာဆာကဂျူလိုင်9ရက်ကပြောခဲ့ပေမဲ့ဒီပေါ်ရာဟာဆူနာမီဆောင်ရည်အတွက်ဖြစ်ပြီးဂျပန်ရဲ့အချုပ်အခြာအာဏာပိုင်ခွင့်ကိုမထိပါဘူးလို့တရုတ်ဘက်ကတုံ့ပြန်လာခဲ့တယ်ဆိုပြီးတော့ဆိုရာဖွဲ့ရဲ့အတွင်းဝင်ချုပ်ကပြန်လည်ပြောကြားခဲ့ပါတယ်ဂျပန်ဆိုရာအနေနဲ့သက်ဆိုင်တဲ့
ပြည်ထောင်စုကိုပြည်လုံခဲ့တဲ့ပြည်ရဲ့နောက်တောင်ကိုရီးယားကနှစ်နိုင်ငံနေဆက်အနီးမှာကြီးစစ်၃၀ရက်လေ့ကျင့်မှုတွေပြုလုပ်လာခဲ့တဲ့အချိန်တွေပါတောင်ကိုရီးယားနိုင်ငံထုတ်ပြန်ကြေညာမြောက်ကိုရီးယားဟာဇူလိုင်၁ရက်နေ့မှာတာရိုပြည်ဒုံးဒဇင်းပါဝင်မြစ်ပြတ်ဒုံး၂၀ကိုနိုင်ငံအရှိဘက်ကိုပြစ်လုခဲ့တယ်လို့ဆိုပါတယ်တောင်ကိုရီးယားပူးတွဲဦးစီးရရှိချုပ်ရဲ့ရုံးရဲ့
ตัวเนี่ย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 เนี
ဒီမှာဒုံးကြီးကခွဲထုတ်မှုနဲ့ပေထင်းစမ်းသမ်းမှုတွေအောင်မြင်စွာလှုပ်ဆောင်နိုင်ခဲ့တယ်ဆိုပြီးတော့နိုင်ငံပိုင်ကေစီအန်အီဒရင်ဌာနကဂျွန်နက်ဆက်ခုနှစ်ရည်ကထုတ်ပြန်ခဲ့ပါတယ်။အဲ့နောက်ပိုင်းမှာတောင်ကိုရီးယားနိုင်ငံကချောင်းနဲ့အတွင်းပထမဦးဆုံးကြီးစစ်ကြီးများအသုံးပြုစရည်၄ချင်ခြင်းကိုဇူလိုင်လနေ့ကမြောက်ကိုရီးယားနိုင်ငံအကြမ်းဆက်မဲ့ဆောင်အတွင်းစစ်ဘက်တမ
ကျောင်းကြီးနဲ့ကံဝန်ပြည်နယ်တို့ရဲ့ရှေ့တန်းစစ်ပြေကွင်းတွေမှာလှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့တောင်ကိုရီးယားစစ်ဘက်ကထုတ်ပြန်ချက်ကိုကိုကာဗီဂျွန်ဟပ်ဒရင်ဌာနကဖော်ပြခဲ့ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီနေ့သတင်းများမျှဝေခြင်းအစီအစဉ်ကတော့ဒီများပဲဖြစ်ပါတယ်ဗျာအခုလို့နားဆင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။